အခုတင်ဆက်ပေးမယ့်အားသားတင်ကတော့ဗီယက်နမ်ယူနိုက်တက်တုံးတင်တဲ့ခြေစမ်းပွဲရှင်ပြိုင်ကစားရန် VNN23တင်ဟာမူလကမြန်မာယူနိုက်တက်တုံးတင်နဲ့ခြေစမ်းပွဲနှစ်ပွဲကစားရန်စီစဉ်ထားပြီးVNN အသင်းရဲ့တောင်းဆိုချက်အရကလပ်အသင်းတသင်းကိုပြောင်းလဲကစားစေခဲ့ခြင်းပဲဖြစ်ပါတယ်။နေပြည်တော်အသင်းမှာပြီးခဲ့တဲ့အမန်နာ2013ပြိုင်ပွဲမှာဒုတိယဆုရရှိထားတဲ့အသင်းဖြစ်ပြီးလာမယ့်နှစ်မှာAFC Cup ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ရမှာပဲဖြစ်ပါတယ်။VNN23တင်နဲ့နေပြည်တော်အသင်းရဲ့ခြေ
21ရက်နေ့မှာရန်ကုန်မြို့ကိုရောက်ရှိလာမှာပဲဖြစ်တယ်လို့သိရှိရပါပါတယ်ခင်ဗျာ။